Hello အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မရှင်းပြမယ့်သင်ခန်းစာကတော့ Adobe Photoshop CS မှာဓာတ်ပုံပေါ့နော်ဓာတ်ပုံသုံးမဲ့ whole letter စာတွေမှာပေါ့နော်မလို့တဲ့အရာတွေကိုဖြတ်တဲ့နေပေါ့အဲ့ဒီဟာကိုအလွယ်ဆုံးနဲ့အမြန်ဖြတ်တဲ့နေအကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒီဟာလေးကိုမရှင်းပြမီကျွန်မရဲ့ video file လေးကိုလည်း like and share subscribe လေးနှိပ်ပေးဖို့မမေ့ကြပါနဲ့ဦးနော် okay ပထမဦးဆုံး Adobe Photoshop CS2 ကို double click နဲ့နှစ်ချက်ဖွင့်လိုက်ပါOkay Photoshop လေးပွင့်လာတာနဲ့ကျွန်မကအခုမလိုတဲ့အရာပေါ့နော် letter စာမှာကျွန်မကစာတစ်ကြောင်းပုံနေတဲ့ကြောင်းအဲ့ဒီဟာကိုဖြတ်မှာဖြစ်ပါတယ်အဲ့ဒီဟာအတွက်ကျွန်မက file လေးကိုတစ်ချက်ဖွင့်လိုက်မှာဖြစ်ပါတယ်ကျွန်မက desktop ပေါ်မှာသိမ်းထားတဲ့စာ file လေးပေါ့Okay အဲ့ဒီစာဖိုင်လေးမှာပေါ့နော်ကျွန်မကအဲ့ဒီတိုးကြောင်ပဲယူမယ်အောက်ဆုံးအကြောင်းကိုနောက်ဆုံးအကြောင်းကိုကျွန်မမလို့ဘူးအဲ့ဒီဟာလေးကိုဖြတ်တဲ့နေပေါ့နော်အဲ့ဒီဟာလေးကိုအလွယ်ဆုံးနဲ့အမြန်ဖြတ်တဲ့နေအကြောင်းကိုကျွန်မကစတင်ရှင်းပြသွားမှာဖြစ်ပါတယ်ဟိုအဲ့ဒီဟာလေးကိုဖြတ်ရန်အတွက်ကျွန်မဒီမှာ layer လေးကိုတစ်ချက်နှိပ်လိုက်ပါOkay လေယာလေးမှာ lock ကိုဖြိုးလိုက်ရအတွက် double click နဲ့ချက်နေပြီးတော့ okay လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာနဘေးမှာ2ရှိနေတာပေါ့နော်အဲ့ဒီဟာ2ထဲမှာရှိနေဒီမှာဆေးဘူးပုတ်လေးပေါ့နော်အဲ့ဒီဟာထဲမှာပါလဲဆိုရင် crochet 2ကိုတစ်ချက်နှိပ်လိုက်ပါ okay crochet 2နှိပ်လိုက်တာနဲ့အဲ့ဒီအဝိုင်းလေးပေါ်သွားမှာပေါ့နော်အဲ့ဒီအဝိုင်းလေးကိုဖြန့်ရအဲ့ဒီထဲမှာရှိနေတဲ့စာကိုဖြန့်ရအတွက် order လေးကိုတစ်ချက်ဖိတ်လိုက်ပြီးတော့အဲ့ဒီမလိုတဲ့စာလေးမှာ double click လေးတစ်ချက်ထပ်နှိပ်ပြီးတော့အဲ့ဒီဟာမှာorder လေးတစ်ချက်နဲ့အနည်းဟာလေးကိုမလိုတဲ့ဟာလေးပုံမှာပေါ့နော်double click လေးနှိပ်ပြီးတော့ဖြည့်ရမှာဖြစ်ပါတယ် okay မလိုတဲ့အကြောင်းပေါ့နော်မှာလွတ်နေတဲ့အဖြူကွက်လေးမှာ order လေးနဲ့ဖိလိုက်ပေါ့နော်အဲ့ဒီအဖြူလေးကိုကျမတို့ကအခုစာပုံမှာစာထိုးတာပေါ့နော်ဒီမှာမလို့ဘူးအဲ့ဒီစာလေးလေးရတဲ့ဒီမှာ order လေးတစ်ချက်နေပြီးတော့စာပုံမှာ double click လေးနဲ့ဆွဲလိုက်ရပြီးဒီမှာအဖြူမှာ order လေးတစ်ချက်နေပေါ့နော် okay အဲ့ဒီဟာလေးကိုဆက်တာပေါ့နော်မလို့တဲ့စာလေးတွေဖြစ်တာ okay ဒီမှာ window အဲ့ဒီကြောင်းဖြစ်မှာပေါ့နော် okay အဖြူမှာ order လေးတစ်ချက်နေလိုတဲ့စာပေါ်မှာမောင်းမှာရှိတဲ့ double click ကိုနှစ်ချက်နှိပ်ပြီးတော့ဖိလိုက်ပေါ့နော်အဲ့ဒီဟာစာလေးပုံမှာအဲ့ဒီဟာ okay အဲ့ဒီဟာဘာလဲဆိုတော့ကိုမလို့တဲ့စာတွေကိုအလွယ်ဆုံးနဲ့အမြန်ဖြတ်တဲ့နေအကြောင်းဖြစ်ပါတယ် okay ကျွန်မရဲ့ video file လေးကိုစာနဲ့ဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ကျွန်မရဲ့ video file လေးကိုလည်း like and share subscribe နှိပ်ပေးဖို့မမေ့ကြပါနဲ့ဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်